အသက်83နှစ်အရွယ် NLD ပါတီဒုတိယဥက္ကဋ္ဌလည်းဖြစ်မန္တလေးတိုင်းဝန်ကြီးချုပ်လည်းဖြစ်တဲ့ဒေါက်တာဇော်မြင့်မောင်ဟာဒီနေ့အောက်တိုဘာ9ရက်နေ့မနက်အစောပိုင်းမှာကွယ်လွန်သွားခဲ့ပါတယ်။သူတာဝန်ယူခဲ့တဲ့မန္တလေးတိုင်းကသူရဲ့ချစ်ခင်လေးစားမှုအပြင်ဝန်ကြီးချင်းလဲမယ်မန္တလေးတိုင်းကဝန်ကြီးနဲ့ငါတို့ပေးလို့လူတို့ကအချင်းချင်းစားနောက်ရတဲ့အထိလူတို့ရဲ့ချစ်ခင်မှုကိုခံခဲ့ရသူပါ။သွေးကင်ဆာယောဂါခံစားနေရတဲ့ဒေါက်တာဇွန်မြင့်မောင်ကိုအိုးဖို့အကျဉ်းထောင်ကနေပြီးခဲ့တဲ့ဇွန်လ25ရက်နေ့ကတည်းကမန္တလေးဆေးရုံကြီးမှာပြောင်းရွှေ့ဆေးကုသပေးခဲ့ပြီးမဲ့မကွယ်လွန်ခင်2ရက်လောက်ကမှအထူးကြက်မက်ကုသဆောင် ICU မှာဆေးကုသခွင့်ရခဲ့တာပါ။ဒါဟာ2024ခုနှစ်အတွင်းကျန်းမာရေးဆောက်ရှောက်မှုလုံလောက်စွာမရလို့တည်ဆုံသွားရတဲ့73ရောင်မြောက်နိုင်ငံရေးအကျဉ်းသားဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကကောက်ယူထားတဲ့အချက်လက်တွေအရသိရပါတယ်။ဒေါက်တာဇော်မြင့်မောင်ကွယ်လွန်ရတာဟာဆရာနာရှင်ဆက်နှစ်ကျောက်ဖြစ်ပြီးသူသာထောင်မကျခဲ့ရင်ဒီထက်အသက်ရှည်ရှည်နဲ့တိုင်းပြည်အတွက်အကျိုးပြုမဲ့သူဖြစ်တယ်လို့ NLD ပါတီစမ်းကြောင်းမြို့နယ်အလုံမှုဆောင်အဖွဲ့ဒုတိယဥက္ကဋ္ဌဦးဘဘူးကပြောပါရယ်ဆက်နှစ်ပေါ်ဗျာအာနာရှင်ဆက်နှစ်ပေါ်ဗျာဒီလူရဲ့ထောင်ထဲမှာရှိလို့ရှိရင်ဒီရဲ့အသက်ရှည်မဲ့လူတွေပေါ့နော်တိုင်းပြည်အတွက်လည်းအကျိုးရှိမဲ့လူဆက်နှစ်ကျောင်းအာနာရှင်ဆက်နှစ်ကျောင်းပဲဟိုအမားကတော့စောစောစီစီကဟိုအဖမ်းမခံရမဲ့လူတွေပါအားလို့သူတို့နှစ်ရှိလမ်းကထောင်ထဲမှာထည့်ထားပြီးထောင်ထဲမှာနေရထိုင်ရဗာနေရထိုင်ရတဲ့အခြေအနေနဲ့ကဘလို့မှဒီတက်ကြီးရဲ့လူတွေကျမကြီးမကောင်းတဲ့လူတွေတက်ကအဆင်မပြေနိုင်ဘူးလေအခုလဲကျွန်တော်ထင်နေရှားဆုံးပါတယ်ဆိုတာကသူ့ရဲ့သွေးကင်ဆာယောဂါကြောင့်မဟုတ်ဘူးလေသွေးကင်ဆာယောဂါဆိုတာကခုခေတ်မှာကုလူရနေတယ်အောင်စားနောက်သူထောင်ထဲမှာသူ3-4နှစ်လောက်နေပါနေရပြီးတော့အခုနောက်ဆုံးပြီးစုပ်သေးရေဝင်နေလို့ကျွန်တော်သိထားတာပေါ့နော်ညမိုးနေရပေါ့နောက်ဆုံးတည်းရေဝင်ပြီးတော့အဲဒီယောဂနဲ့ဆုံးသွားတော့ပါနော်သူဟာ1990ပြည့်နှစ်ရွှေကောက်ပွဲမှာလဲအမရပူရာမြို့နယ်က NLD ပါတီကိုစားပြုတ်ဝင်ရောက်ရှင်ပြိုင်ခဲ့ပြီးအနိုင်ရရှိခဲ့ပါတယ်အဲဒီနောက်1990နိုဝင်ဘာ22ရက်နေ့မှာဖမ်းဆီးခံခဲ့ရပြီးပုံမှန်တစ်နှစ်နှစ်နဲ့ထောင်ဒဏ်25နဲ့1950အရေးပေါ်အဥပဒေနဲ့နောက်ထပ်ထောင်ဒဏ်9နှစ်ချမှတ်ခံခဲ့ရပါတယ်မြေကြီးနာကျင်းထောင်မှာစုစုပေါင်း1019နှစ်ကြာခံခဲ့ရပြီး2009ခုနှစ်ဖေဖော်ဝါရီ22ရက်နေ့မှာပြန်လည်လွတ်မြောက်လာခဲ့ပါတယ်။2012ခုနှစ်ဂျားပြတ်ရွေးကောက်ပွဲမှာကြောက်ပတောင်းမြို့နယ်ကိုကိုစားပြုတ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အဖြစ်အနိုင်ရခဲ့သလို2015ရွေးကောက်ပွဲမှာလည်းအမရပူရာမြို့နယ်ကမန္တလေးတိုင်းလွှတ်တော်အတွက်ဝင်ရောက်ရှင်ပြိုင်ကအနိုင်ရခဲ့ပြီးမန္တလေးတိုင်းအစိုးရအဖွဲ့ဝန်ကြီးချုပ်ဖြစ်လာခဲ့ပါတယ်။အဲ့ဒီနောက်2021ခုနှစ်အာနာသိမ့်တဲ့နေ့မှာဖမ်းဆီးခံခဲ့ရပြီးထောင်ဒဏ်29နှစ်ချမှတ်ခံခဲ့ရပါတယ်။ဒေါက်တာဇော်မြင့်မောင်ဟာသူ့ရဲ့အသက်တမ်းတလျှောက်ထက်က22နှစ်ကိုအကျဉ်းထောင်ထဲမှာဖြတ်သန်းခဲ့ရပါတယ်။စစ်ကောင်စီကဒေါက်တာဇော်မြင့်မောင်မကွယ်လွန်ခင်တရက်အလိုမှာလူငင်းချမ်းသာခွင့်ပေးခဲ့ပြီးမြဲဒီအတွက်စစ်ကောင်စီကိုကျေးဇူးတင်စရာမရှိဘူးလို့ဥပဘိုလ်ကမှတ်ချက်ပြုပါတယ်။သူတို့ကသူလူသားချင်းစာနာထောက်ထားမှုရှိတယ်ဆိုတဲ့ဟာကိုပြကျင်လို့ပေါ်ပြနော်ဒါပေမဲ့အချင်းကရန်နှောင်းလုံးပါလေဗျာယောဂဝိဇ္ဇနာခံစားနေရတဲ့သူဆိုပိတ်ထွက်တဲ့နာနီးလုံးမှာပေးတယ်ဆိုတာကြီးကတော့ဘယ်လိုခုံလဲကျေးဇူးတင်စရာတော့မရှိပါဘူးထောင်ထဲမှာဇမ္မာရည်နဲ့ညင်ညွတ်တဲ့စားတောက်နေထိုင်ရေးအပြည့်ဝမရတာထောင်တွင်ဆေးဝါးမလုံလောက်တာနဲ့အရေးပေါ်ဆေးဝါးကုသရမယ့်နိုင်ငံရေးအကျဉ်းသားတွေကိုလုံခြုံရေးအကြောင်းပြချက်နဲ့ထောင်ပြန်ပဆေးရုံကိုအချိန်နဲ့တပြေးညီပို့ဆောင်မပေးတာအပြင်အကျဉ်းထောင်ဆေးရုံကဆရာဝန်တွေရဲ့ပို့ဆောင်မှုတွေကြောင့်2024ခုနှစ်အတွင်းကွယ်လွန်ခဲ့ရတဲ့နိုင်ကျင်းအမျိုးသား11ယောက်အမျိုးသမီး2ယောက်ရှိပြီးဖြစ်ပါတယ်။ဇန်နဝါရီလအတွင်းကနိုင်ငံရေးအကျဉ်းသားတွေဖြစ်တဲ့ကျိုင်မျိုးအကျဉ်းထောင်ကကိုရရှင်နဲ့ကိုပြည့်ဖြူအောင်ကလေးအကျဉ်းထောင်ကကိုကြည်ရအောင်မကွေးထောင်ကမတ်စုမေအောင်တို့တည်ဆုံခဲ့ရပါတယ်။ဖေဖော်ဝါရီလမှာတော့မန်လီဦးဘိုထောင်ကမရင်မူးနဲ့မတ်လတန်းမှာဒါယိုအကျဉ်းထောင်ကဦးအေးဝင်းနဲ့ဦးခင်ဆိုမေလမှာဒါယိုအကျဉ်းထောင်ကကိုလင်းလင်းထွန်းတည်ဆုံခဲ့ပါတယ်။ဇူလိုင်လထဲမှာတရက်ထောင်ကကိုညင်ညင်နဲ့အင်းစိန်ထောင်ကကိုနေလင်းထိုင်အောက်တိုဘာလမှာတော့ပြည်ချင်းထောင်က CDM ရဲဝန်တန်းကိုမျိုးသူနဲ့တထုံအချင်းထောင်ကဦးတန်းစင်တို့ကွယ်လွန်ခဲ့တယ်လို့ PPNN မြက်မှတ်တမ်းအရသိရပါဗျ။ဒေါက်တာဇော်မြင့်မောင်ကတော့2024ခုနှစ်အတွင်းအချင်းထောင်တွင်ကျန်းမာရေးစောင့်ရှောက်မှုညံပြင်းလာကြောင့်တည်ဆုံခဲ့ရတဲ့73ရောင်မြောက်နိုင်ငံရေးအကျဉ်းသားဖြစ်ပါတယ်။ပြီးခဲ့တဲ့2023ခုနှစ်အတွင်းမှာလည်းစစ်ကောင်စီလက်ချက်ကြောင့်လုံလောက်တဲ့ဆေးဝါးကုသခွင့်မရလို့နိုင်ငံရေးအကျဉ်းသား18ရောက်ကွယ်လွန်ခဲ့ရတယ်လို့ PPNMC ကတည်ရပါတယ်။ထောင်တွင်းဆေးဝါးဆောင်ရှောက်မှုလုံလောက်စွာမပေးပြီးတော့၎င်းပေါ့နော်။နှစ်စဉ်ကျွန်တော်နိုင်ငံရေးကျင်းနာခြင်းတွေတည်ဆုံနေကြရတယ်။ဒီလိုမျိုးတည်ဆုံမှုတွေဟာဒါတူယိုတာယိုတည်ဆုံမှုမဟုတ်ဘဲနဲ့ပေါ့နော်။တစ်ဖက်လက်ကနေတက်ဖြတ်နေတယ်လို့ကျွန်တော်တို့ကတော့ဒါပြောချင်ပါတယ်။အဲ့ဒီအတွက်ပထမဆုံးတောင်းရောမှာတော့ဒီအာရတိတ်မှုကိုဥဆောင်ခဲ့တဲ့ဒါ
ပထမဦးမေအောင်လိုင်းကအဓိကတာဝန်ရှိတယ်ပြီးရင်တော့ကျွန်တော်တို့အချင်းဦးစီးဌာနကဝန်ထမ်းတွေထောင်တထောင်ကြီးစီမှာတာဝန်ယူအုပ်ချုပ်ပြီးမှမတရားသောဖိနှိပ်မှုတွေပြုလုပ်ခဲ့တဲ့ထောင်အာဏာပိုင်တွေထောင်အာဏာပိုင်ရဲ့ခိုင်းစေမှုတွေကိုလုံဆောင်ခဲ့ကြတဲ့အချင်းဦးစီးဝန်ထမ်းတွေဒီလူတွေကိုကျွန်တော်တို့စနစ်တကျကျွန်တော်တို့တရားစီရင်နိုင်ရေးအခုပြောင်းကာလမှာတရားမျှတမှုပြန်လည်ဖော်ဆောင်နိုင်ရေးကိုကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်လက်ရှိကာလမှာတော့ကျွန်တော်တို့နိုင်ငံတကာလူ့ခွင့်ရေးအဖွဲ့အစည်းတွေအပြည်ပြည်ဆိုင်ရာချက်ချင်းဒီကော်မတီ ICRC လို့အဖွဲ့အစည်းအနေနဲ့အကျဉ်းထောင်တွေအတွင်းကိုဝင်ရောက်စစ်ဆေးခွင့်ရဖို့စူးစမ်းတင်တယ်လို့ကျွန်တော်တို့မြင်ပါတယ်။အကျဉ်းထောင်တွေမှာစေဝါကုသမှုလုံလောက်စွာမရတာတွေကြောင့်နှစ်ဆယ်နိုင်ငံရေးအကျဉ်းသားတွေတည်ဆုံရတာအပြင်2024ခုနှစ်အတွင်းစစ်ကောင်စီလက်အောက်ခံဝန်ထမ်းတွေရဲ့ရိုင်းနှက်တာနဲ့တနက်နက်ပြစ်တက်ခံရပြီးတည်ဆုံခဲ့ရတဲ့နိုင်ငံရေးအကျဉ်းသား12ယောက်ရှိတယ်လို့မြစ်စမကစုဆောင်းထားတဲ့စာရင်းတွေအရသိရပါတယ်ရှင်။လောကောမီဒီယာရဲ့ဆက်လက်ရည်တည်နိုင်ဖို့ပရိသတ်တွေထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမား TV YouTube Channel မှာ Member ဝင်ပေးခြင်းဖြင့်ဦးနှိမ့်နိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါစေ။